အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဈေးဝယ်ကပြန်လာတယ်မိုးလည်းမိလာတယ်အဲ့တော့အခန်းထဲရေတွေတုပ်အပင်လေးကလည်းတိတ်ရွယ်လေးထွက်လာတော့ခြေလည်းခြေနဲ့နေဈေးဝယ်လာတဲ့ပစ္စည်းလေးတွေရှင်းပြီးရေနွေးပြူလေးတောက်ကိုရီးယားကလေးကြည့်မလို့ပါပဲဒါပေမဲ့ဒီလိုနဲ့စိတ်ကူးလေးတစ်ခုရတာနဲ့ဒီဗီဒီယိုလေးကိုတင်လိုက်တာပါတော့မြေပဲလေးကိုစားနဲ့လှော်မယ်ဆိုပြီးဝယ်လာတယ်ပြီးတော့ရင်အပင်လေးကိုဖုံးတုပ်မယ်ပေါ့အဲ့တော့မြေပဲကိုစားနဲ့လှော်ဖို့ဝယ်လာပြီမြေပဲကိုမြင်တော့ကျွန်တော်တို့ရွာရဲ့တရွာလုံးချစ်တဲ့ဒေါ်ဤတို့ကိုတတိရတယ်နောက်နေ့ကြားလို့ရှိရင်တော့ကျွန်တော်မြေပဲလှော်ရင်းနဲ့ဒေါ်ဤတို့အကြောင်းပြောပြပေးပါမယ်ခုဝယ်လာတဲ့မြေပဲကတော့ကျွန်တော်တို့ရွာမှာဆိုရင်တော့ပင်နောင်ကြီးလို့ခေါ်တာပေါ့ပြိုးမြေပဲမို့ပင်နောင်ကြီးဆိုအလုံးနည်းနည်းကြီးရပေါ့အဲ့ဒါတော့ကျွန်တော်တို့ရွာမှာတော့ကိုယ်ပါလို့ကိုရေစိမ်အခုံခွာပြီးတော့ဒီနဲ့ကြော်စားတယ်တော်တော်အရသာရှိရပေါ့အလုံးလေးကြီးတော့လေနောက်တစ်ခုကကျွန်တော်ရဲ့တစ်ပင်လေးဒီတစ်ပင်လေးကိုပါလို့ကိုစိုက်ထားတာမှအထက်မှာမြေကြီးမပါဘူးဘာလို့အုံဒီလေးကိုခွဲပြီးတော့အဲ့လိုအုံးစပါတေးတေးလေးတွေရအောင်ထည့်ထားတာအခန်းလဲဖုံပင်မာရောအောက်ကလည်းအပေါက်ဖောက်မထားတော့ရေလဲတိတ်မလားမိုးရွာရင်အပြင်ဘက်ထုတ်ပြီးတော့ရေလေးခံလိုက်တယ်အဲ့လိုထားတဲ့တစ်ပင်လေးပါတစ်ပင်လေးဖုံတုတ်တော့ရွာအတော်တယောက်အကြောင်းကိုသွားတရိယာမိတယ်သူကအမေတင်နဲ့သူအဲ့လိုမျိုးတစ်ပင်ဆိုင်ရတာအရန်ဝါသနာပါဘာမှဆိုတော့ဖုံတက်တာပဲတစ်ပင်တွေကဒါပေမဲ့သူကအဲ့လိုမျိုးဖုံတက်ရင်တော့မှသူရဲ့တစ်ပင်လေးကိုအားရရေကြိုင်လေးနဲ့ဟွာလေးနဲ့အဝတ်ကလေးနဲ့ယူပြီးတော့အဲ့တစ်ပင်လေးရဲ့အရွက်ကလေးတွေတရွက်လေးချင်းစီသူကအမြဲတမ်းတုတ်တဲ့လေးချင်းရှိတယ်သူတစ်ပင်လည်းချစ်တယ်အဲ့လိုမျိုးတစ်ပင်လေးလည်းအမြဲတမ်းစိုက်တယ်အဲ့လိုတော့အမေတင်အောင်လည်းသွားတရိယာအဲကြောင့်မို့လို့နောက်ကြလို့ရှိရင်ပို့ပြီးတော့လည်းအသက်ဝင်အောင်လို့တော့ရဲ့ဖက်ဖက်ရတို့ရကအစီအစဉ်ကိုအဲ့လိုအမှတ်တရလေးတွေနဲ့ဗီဒီယိုလေးတွေနဲ့တွဲပြီးတော့မျက်လုံးနဲ့ပေါ်တင်ဆက်စူးစမ်းပြီးတင်ဆက်သွားပါမယ်လို့ဒီဗီဒီယိုကနေပြောပြချင်ပါတယ်ကျေးဇူးတင်ပါတယ်